မယ်ဖြစ်တာမဟုတ်ဘူးဘုရားသခင်ရဲ့ပြင်ဆင်မှုကြောင့်ကျွန်တော်ရောက်နေရတာဖြစ်တဲ့အတွက်ကြောင့်ကယ်တင်ခြင်းကိုကျွန်တော်နည်းနည်းလေးပြန်ပြီးတော့မှစမ်းစစ်ကြရအောင်ကယ်တင်ခြင်းဆိုတာကိုကျွန်တော်တို့ပြောတဲ့အခါမှာเนาะကယ်တင်ခြင်းဆိုတာဘာလဲเนาะနောက်ပြီးတော့ကယ်တင်ခြင်းဆိုတာဘာဖြစ်လို့လိုအပ်တာလဲเนาะကိုလိုအပ်လို့လိုအပ်မှမသိဘူးဆိုလို့ရှင်လည်းပဲเนาะကိုနားကနေပြီးတော့မှเนาะလောစပီကိုင်းနဲ့လာအောင်နေရင်လည်းကိုအတွက်ကမလိုအပ်ဘူးထင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အမှုမဲ့အမှတ်မဲ့ကျွန်တော်တို့ဒီလက်မခံနိုင်ဖို့ရန်အကြောင်းဖြစ်သွားနိုင်တယ်။ဒါကြောင့်မလို့အဲ့ဒီကယ်တင်ခြင်းရဲ့အတိတ်ကလိုအပ်ခြင်းအဲ့ဒါလေးကိုကျွန်တော်တို့ဒီကနေ့အနည်းငယ်ကျွန်တော်ပြောသွားခြင်းနဲ့ယောဟန်ခန်းကြီး3ငယ်16ထဲမှာနော်ကျွန်တော်အားလုံးသိတယ်မရေးပြတော့ဘူး။ဘုရားသခင်သားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ဘုရားသခင်သားတော်ဟုတ်ပြီ။သာဗရတဲ့ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးတည်းသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏အဲ့ဒီနေရာမှာဘုရားဆိုတာပါလာတယ်လောကီသားတွေဆိုတာပါလာတယ်လောကီသားအယောက်တိုင်းကိုဘုရားကချစ်တယ်တဲ့အာမင်လောကီသားလို့ပြောတဲ့အခါမှာဟာလာအယုတ်အလတ်အမြတ်မရွေးเนาะအဖြူအမဲမရွေးလူမျိုးတိုင်းဘလို့ဘာသာပဲခံယူခံယူဘလို့ရိုးရာကိုပဲခံယူထားခံယူထားလူသားရဲ့လို့မှရင်ပုတ္တဇဉ်လူသားရဲ့လို့မှလို့ရှင်သာဝရဘုရားသခင်ကအရောက်တိုင်းကိုချစ်တယ်ဆိုတဲ့အကြောင်းအဲဒီမှာတွေ့ရတယ်။နော်နံပါတ်1အနေနဲ့ကလူတိုင်းကိုချစ်ခြင်းပေါ့နော်။ဘာသာမရွေးလူမျိုးမရွေးနော်။လူတိုင်းကိုချစ်တော်မူခြင်း။အလွန်ချစ်တဲ့ဘုရားသခင်ကမေတ္တာတော်ရှင်ဘုရားသခင်ကသူကပါလဲဆိုတော့နံပါတ်1ကမပျက်စီးစေခြင်းဘူးမပျက်စီးစေခြင်းနော်ဒါဘုရားသခင်ကအဲ့ဒီကြမ်းပိုက်ခါဟာလေးကိုကျွန်တော်တို့ကခွဲပြီးတော့မှလေ့လာတယောက်ကောင်မှမပျက်စီးစေခြင်းဘူးလောကမှာကျွန်တော်လူသားတွေကပုံစံမျိုးမျိုးနဲ့ပျက်စီးနေကြတယ်နော်မျောလင့်စရာမရှိခြင်းအပြင်လည်းပျက်စီးတယ်နော်ပါမပျက်စီးတာတွေကတော့ကျွန်တော်အားလုံးသိပါတယ်။မူရစီဝါတွေနဲ့အရက်သေးစားတွေနဲ့မဟုတ်ဘင်းလည်းပဲမကောင်းတဲ့အချင်းတလိတွေနဲ့ပျက်စီးနေကြတဲ့လူတွေရှိတယ်။နော်သူတို့မကောင်းမှသိပေမဲ့အဲ့ဒီထက်နဲ့ရုံးမထွက်နိုင်ကြအောင်အဲ့လိုပျက်စီးနေကြတဲ့လူတွေရှိတယ်။ပျက်စီးတကအပျက်စီးထဲမှာအကြောက်စရာအကောင်းဆုံးပျက်စီးရတော့ကျွန်တော်အပေကိုသွားရခြင်းပဲဖြစ်တယ်။ငရဲကိုသွားရခြင်းပဲဖြစ်တယ်။အာမင်။ဆိုတော့အားလုံးကပျက်စီးတကပျက်စီးခြင်းထဲမှာဘယ်လိုပုံစံနဲ့ပဲပျက်စီးပျက်စီးဘုရားသခင်ကအတိကကျွန်တော်တို့ကိုလုံးဝမပျက်စီးစေခြင်း။ဘာကြောင့်လဲကျွန်တော်တို့ကိုချစ်တဲ့ဘုရားသခင်ဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်။အာမင်။အဲ့ဒါကြောင့်မလို့မပျက်စီးစေခြင်းတဲ့အတွက်ကြောင့်ဘုရားသခင်ကတခုလုပ်တယ်။ဘာလုပ်လဲဆိုတော့သူ့ရဲ့တပါးသီးတော်သားတော်ကိုပေးတယ်။တပါးသီးရောသားကိုပေးလို့ပဲကြီးလိုက်တာမနော်ကိုပေးတယ်လူတိုင်းကိုသူကတပါးသီးရောသားကိုစွန့်လွတ်တယ်လို့ကျမ်းစာမှာပြောတယ်နော်တပါးသီးရောသားတော်ကိုပေးတယ်အဲ့ဒါအရေးကြီးတယ်ယေရှုခရစ်တော်ကိုကျွန်တော်လူသားတွေတယောက်ကိုမှမပျက်စီးစေခြင်းတဲ့အတွက်ကြောင့်လို့သူယေရှုကိုကျွန်တော်တို့ကိုပေးတယ်ဆိုတဲ့အတိပဲရှိတယ်ပြီးတော့အဲ့ဒီသားတော်ကိုယုံကြည်လက်ခံတဲ့သူတွေအားလုံးကနော်သာဝရအသက်ကိုရမယ်တဲ့သာဝရအသက်ဒါမှမဟုတ်လို့ရှိရင်ဖရာရဲ့အသက်ပေါ့နော်ဖရာအသက်လို့လည်းပြောလို့ရတယ်ဖရာအသက်ကိုကျွန်တော်တို့ခရစ်တော်ရရှိဒါကြောင့်ဒီဟာလေးကရိုးသလိုလိုလေးနဲ့နော်ကျွန်တော်တို့ခရုမမှုမိပေမဲ့လေးနဲ့တဲ့အရာရှိတယ်ကျွန်တော်မှတ်မိသေးတယ်ကျွန်တော်အဲ့ဒီဘန်ကောက်မှာနေတော့ဒါလည်းအခုပုံစံမျိုးမျိုးနဲ့တွေ့နေရတော့မှာပဲအခုဆိုရင်တိုနေဒိုနဲ့တိုနေဒိုဝင်လာတဲ့အင်ဂျီပေါင်းကိုအခုဒီနှစ်ထဲမှာတို့နေတို့အချီအကျအမေရိကအထူးသဖြင့်အလဲကျော်တခွင်ကိုသူကဥစ္စာတိုက်သွားတာအင်ဂျီပေါင်းကိုအခုထောင်ကျော်ပျက်စီးပြီနော်လူလည်းပဲ300ကျော်လောက်ပျက်စီးပြီအမေရိကမှာနော်200 300လောက်ပျက်စီးတယ်ဆိုတော့များတာပဲနည်းတဲ့ဥစ္စာမဟုတ်ဘူးလူဦးရေတွေမဟုတ်ဘူးဆုံးပါကုန်လားဆိုတော့အဲ့ဒီမှာအဲ့ဒီဟာမျိုးပေါ့လေကတ်တစ်ခေါက်စိုက်တယ်အဲ့ဒါကတော့ Florida ဘက်မှာကျွန်တော်အချီအကျမှုန်တိုင်းဆင်ပြီးတော့မှဥစ္စာအင်ချီရချီတော်တော်ပြတ်သွားတဲ့အချိန်မှာဟောစာပေါ့ဖះเจ้าဖြစ်ပုံရပါတယ်အဲ့ဒီဖះเจ้าတစ်ခုကသူတော်အဲ့ဒီပုံမှာဘယ်လိုခေါ်မလဲဒီဘုရားသခင်ကလောကီသားကိုချစ်တယ်ဆိုတဲ့စိုင်းပုတ်လေးရှိဒါပေမဲ့အဲ့ဒီအဆောက်အဦကြီးကလည်းပြဲ့လို့ဆိုတော့ဒီတရင်ရေးဆရာတွေကအမှန်ကတေယောတော်တော်နဲ့လှုပ်ထားတာဘုရားသခင်ကချစ်တယ်ဆိုလို့ရှင်ဘာဖြစ်လို့ဒီလိုဖြစ်ရသလဲဆိုတာမျိုးတွေခင်ဗျားတို့ကျွန်တော်တို့အတိုင်းဝင်းထဲမှာလည်းကိုကိုတိုင်းလည်းမေးတယ်လို့ရှိမယ်အမေးခါဘူးတယ်လို့လည်းရှိမယ်ဘုရားသခင်ကချစ်ချင်းမြတ်တာဖြစ်တယ်ဆိုရင်ဘာဖြစ်လို့ဒီလောကမှာဒီလောက်အထိကျွန်တော်တို့ပြဿနာတွေတက်နေရတယ်လဲဘာဖြစ်လို့ဒီလောက်အထိကတ်တွေစိုက်နေရတယ်လဲ
ဘာဖြစ်လို့တလောက်ထီဟာလားကျွန်တော်ဘေးဒုက္ခတွေလူတွေရောက်နေရတယ်လဲဆိုတာမျိုးပေါ့နော်ဆိုပြီးတော့မှဘုရားကိုပြန်ပြီးအပြစ်တင်မဲ့လေသာမျိုးကျွန်တော်တို့ပြန်ပြီးကျွန်တော်ပြောကြတာတွေရှိတယ်ကျွန်တော်ယုံကြည်သူတွေတော့မှပဲနော်ဒါကိုနားမလည်တဲ့အခါမှာဘုရားကိုအပြစ်တင်တဲ့အခါမျိုးတွေရှိတယ်တကယ်ဆိုလို့ရှင်ဒီလောကမှာဖြစ်ပျက်တဲ့မြတ်မကောင်းမှုဒီဆိုးဝါးမှုဟာလားပျက်စီးမှုအလုံးစ
ပြောပြီးသားသွားချစ်လို့ကျွန်တော်တို့ကိုသတိပေးထားတယ်အဲ့ဒါကိုကျွန်တော်တို့ကသွားပြီးတော့မဟာသွားတူတယ်သွားထီတယ်လောင်ခဲ့ပြီလောင်ခဲ့သည်ရှိတော့ကျွန်တော်ဘုရားအဖြစ်တင်လို့မရဘူးသူကပြောထားပြီးသားမီးဆိုတာပူတယ်လောင်တတ်တယ်ဟုတ်တယ်မလားအဖြစ်တရားရဲ့အခါကပါလေတည်ခြင်းဖြစ်တယ်လို့ကျမ်းစာကပြောတာဒါကြောင့်အဖြစ်တရားရဲ့အခါကလူမိတော့အခါ၌တည်ခြင်းလို့မပြောဘူးเนาะအဖြစ်တရားရဲ့အခါကဟာလာသူ
เนาะจนรู้ว่าเราหูมองกันมาเว้ยนอกแต่กาปีพี่รอมาเว้ยอพยพลุลุปริตาชีมาเว้ยอพยพลุลุอพยพข้ากะนอกเสร็จตัวก็บาลีสระตีจิ้มเองถ้าจำมือลุอพยพข้าจำมือลุลูริกาพี่สีนี่จ้าเลยตัวอย่างนี้พี่อาจจะเห็นว่าลุนชิดเดตัวจำมือลุอพยพข้าจำมือลุพี่สีจ้าเลยจนรู้ดูดาริกุมพี่สีอังลุเนาะตัวอย่างตารอเยซูคริสต์อาพยพจนรู้กูแก่ดินเชื่อมเพียงสิ่งปีเลยไอ้ที่ตารอเขาจนรู้เลขาโยงจีดอดูตารอการแก่ดินเชื่อมปีปีจะพิบิมจนรู้เล่มข่ายเล่มยาดีเตียวการจนรู้เปลี่ยวไปเลยมาจ่าดีปีแก่เด็กตบปากไปคริสต์การแก่ดินเชื่อมอารมณ์กูปีปีจะพิบิมสูรุษิงจนรู้บาปลุโยงจีพูดลูนี่ดีเลยมาโยงจีนั่นแก่ดินเชื่อมยามาไปตัวปีปีจะไปเลยมาเส้นทางมีอยู่แล้วเนาะรู้ว่าชาวยามายาวเลยอารมณ์กูจะชาวคนนู้นรู้จนรู้ละทาวราแต่ละลูเชนเนี่ยทาวราเงี้ยกูอยากจะห้องนี่เลยกูว่ามาเปย์จีมูฮัลโหลกองเนี่ยลูเชนเนี่ยฮัลโหลสู้กูเลยจันทร์เรามาเปย์จีมูกองนู้นจันทร์เรากองเนี่ยลูที่ไหนอารมณ์กูจันทร์เราอยู่เชนเนี่ยล็อกมาใจตัวลูเลยแต่ชินชินสิเดียน้าพี่อาทิตย์คนเลยปงข่ายปงข่ายพี่เราตีร้อนเลยเงี้ยมาต่อเชนสุดเลยปงสามีเนี่ยจันทร์เราเชิงกัดตาจ้าน้าด่าเจ้าจันทร์เราก้าทาวราอัตเตสุเรียข้ามาพยาธิคืออัตเตกุยเปล่าพี่เต๋อแต่เจ้าดีอัตเตก้าน้องจันทร์เราคุณเลชิมาเป็นเลยตีตาเราเยซูคริสต์กูจังยงจีเล็กขันจีอาพิ้งจันทร์เรายาชีเดลุจันทร์สักอาทิตย์จะเปล่าทาร์เอเมนเอร่าเจ้าเอริทาวราอัตเตสุรากาน้องคริสต์กูลุงอุสาเล็กขันยงจีจิงกูเปล่าพี่เต๋อสุรากาแกก้าวมีน้องเอร่ากูทับปีรอมาจันทร์เราชิวชิวชินชินเลยจันทร์ทับปีเปล่าจีเนลูดาอาลุงก็เป็นเวรเอพี่เด็กน้อลูเรียพี่มามูก็จันรู้กูเป๋ากูอาลุงปูสาวนี่เลยไอ้ที่ข้ามาจันรู้ลูดาได้มาน้อจันรู้มาพิจารณาชีเลยไอ้รากาโรบาลเลสโรอพี่พี่เด็กไอ้ที่พี่ก็จันรู้กูเป๋าเงี้ยสวยมาพี่เด็กตัวจ้องพี่อาทิตย์เองก็จันรู้กูชิดเด็กข้ามาน้อจันรู้กูเลยเกิดเจเนียข้ามาน้อพี่รู้พี่อาทิตย์เองก็เลยเตียร์เลยพี่อาพี่เด็กตัวจ้องพี่กูสมมาบุเลยลูอาพี่เนี่ยลูอาพี่เนี่ยข้ามาพี่อาทิตย์เองก็ตุยเอทาวราตุยเอน้อดีถ้าเป็นยูดานยานเราอาพี่ลงส่งกูตีเดพี่ตัวปีนยานยานเนี่ยเลยพี่ส่งเนี่ยพี่อาทิตย์เองพี่เด็กตัวจอมลูกฉันรู้ตัวล้างกูเปลี่ยนเส้นปีเลยถ้าจะพี่อาทิตย์เองก็ฉันรู้เรื่องพี่กูสมมาพูดอย่างพี่กูสี่ยังไปพูดอย่างด้วยยิ่งชูคริสต์ดอกกูตุสิลุดเลยพี่อาทิตย์เองก็บาปเลยพี่ออกมาเดพี่อาเดียร์เลยพี่อาพี่เด็กฉันรู้พี่กูสมมาอย่างตัวเห็นไหมน้อเขมรู้จันทร์เราเรียกพี่กูตัวโซมาแกอุปมาที่มาชิโอทุนเนี่ยจันทร์เนี่ยน้อจันทร์ก็ตู้กูมิวมิวสวากาเลยจันทร์ก็ตู้กูมิวมิวฮัลโหลพี่พิวเลยน้อพี่พิวไปรู้มาจันทร์อาพยาธิคินจันทร์คนรบาลุเปล่าเลยค่ะพยาธิคินวงสุคนรบาลุได้สุยเองมาดูว่าเปล่ามาเลยจันทร์เปล่ามาบ่แต่แม้มาดูว่าตัวเราเลี้ยงดีเอาแต่เนี่ยมาเจียมันน่าพิมเลยตู้กูเรียกมาเจียมันน่าพิมป้าเจ้าเนี่ยจันทร์ตู้กูสวากาท้าพิบพี่ตู้กูจันทร์พิมมาท้าไอ้แทปูบีปีเบียงพี่ว่ามีโซลูชันแกตู้เย่ตาจินเทียเตียวกูฮัลโหลตู้เย่เชื่อซงตู้เย่ไม่สวยฮัลโหลนักเตียวยาวกูจันทร์ก็ตัดไล่เดสุบาสุตู้ยี่ดอลลาร์กองพี่เมฮัลโหลตู้บอกตู้ตาไม่ดอลลาร์กองพี่เมจันทร์ตัดไล่เดสุบาสุตัดไล่เดข้ามาจันทร์พี่พี่ตัวดีพี่ตัวจันทร์เปลี่ยนขายยามเมดาวิเมเอร์เราจันทร์พยาธิคินตัวกูรอจันทร์พี่กูคุณรู้บ้าลูจันทร์พี่อะไรกับพยาธิคินคุณรู้ไล่เดสุบาสุสุดีลูกอีเทนเอวิชยี่เลจีนพยาธิคิงก็จะโน้ตเปลี่ยนไหมคุณรู้เดนี่ยามามาเตียร์อะไรลูกก็รู้เดพยาธิคิงไม่ถูกอีเมนเอราตีสิฉันรู้เปล่าเนาะพยาธิคิงเตียร์ตัวพี่รู้เดพยาพี่เดเอราจอมรู้จะโน้ตก็พิวเดอพิคุทายทายดันดันจีน่าองพยาธิคิงอะไรอพิคุตัวก็สมาร์บีบีพี่เด
Now, Soma be, Bema, Badu Boma, Soma, Lesser, Taro, Yishu, Kripoma, to Soma be be pite. Da Jom Lu, Digini, Queen Luce, General Poma, Jaya, La, Nine da Pite. Shella. Pablo, the other can colon and two Matiari, Lugu, Ludala, Mohobu. General, appear to a cargo, Yishu, Poma, Ye, Yelila, can be the Passion of Christ, go along GB Jamabo, Crit or the Golon Sopia Town to Jaitar. Crit or yet that was in God Hammer, Eddie Gallo, Bibi, and Amishu, Jai Sume, Tarama, General. ยงจีเดตะเกเครดอคันยะเดปုံစံကအဲ့ဒီထက်တော့မှကြံသေးတယ်သူကဟေရှားမှာဘယ်လိုပြောထားလဲဆိုတော့လူနဲ့တော့မတူတော့တာဘာကြီးလဲပေါ့အကုန်လုံးခါတိုင်းသူ့ဧတန်တွေရဲရဲနဲ့ပြီးတော့မှမျက်နာတွေကဆိုဖူးရောင်တော့လူရုပ်တော်မှမပေါ်တော့ဘူးတကူလုံးလည်းပဲတခါလည်းအသားတွေလည်းလမ်းပြဲပြီးတော့မှတကူလုံးသွေးထွက်ကြီးလိုက်တဲ့ခါမှာဘာကြီးလဲဟာလူနဲ့တော့မတူလို့တော့ပြောတယ်အဲ့ဒီလောက်ထိခံခဲ့ရတဲ့ယေရှ
ဖြစ်တယ်အဖြစ်တံပေးပြီးဖြစ်တယ်ဒါကြောင့်ဘုရားသခင်ကကျွန်တော်တို့အပေါ်မှာခွင့်လွှတ်ခြင်းကိုပေးနိုင်တာဖြစ်တယ်အာမင်ဒါကြောင့်တေချာစဉ်းစားရအောင်ဒီလောကမှာကျွန်တော်တို့ရဲ့အပြစ်အတွက်ခံပေးတဲ့ဘုရားဆိုတာဘယ်ဘုရားမှမရှိဘူးခရစ်တော်တပါးတည်းပဲရှိတယ်ဘာသာတိုင်းအများစုကကျွန်တော်တို့ကိုခွင့်လွှတ်ခြင်းနဲ့သင်ပေးတယ်မေတ္တာတွေသင်ပေးတယ်ခုနပြောသလိုပေါ့ ခွင့်လွှတ်ခြင်းဆိုတာကပြောရတာလွယ်တာဥပမာဗျာကျွန်တော်တို့မိသားစုကိုကြီးကြီးစော်ကားတဲ့လူတခါတည်းတော်တော်လေးပဲပင်လာတင်ဟုတ်လားသူကမိသွားပြီသူကအသေးသက်လိုက်တယ်သူ့ဒဏ်ကြောင့်ခံရတဲ့မိသားစုတွေအများကြီးပဲလေသူ့အကြောင်းမလို့လင်ရှုံးသွားတဲ့လူမရရှုံးသွားလို့သားသမီးတွေရှုံးသွားတဲ့လူတွေရှိတယ်သူလုံးဝမကျေနပ်ဘူးเนาะဒါပေမဲ့ပင်လာတွေကိုမိပြီးတော့မှ သူ့ကိုပြန်ပြီးတော့မှတက်လိုက်ပြီသူသေသွားပြီဆိုတော့တည်တဲ့အခါမှာအဲ့ဒီလူတွေကစိတ်ချမ်းသာမှုတော့လည်းနေရတယ်ဆိုတော့သဘောကကျေနပ်မှုကျွန်တော်ပြောပြမယ်เนาะအဲ့ဒီလိုကျေနပ်မှုရသွားတဲ့ဆိုတာကဘာကိုပြောချင်တာလဲဆိုတော့သူတို့အပေါ်မှာပြစ်မှားတဲ့လူတယောက်ကိုဟုတ်လားထိုက်တိုက်ထန်ထန်တရားစီရင်ခံလိုက်ရပြီလို့ဆိုတဲ့အခါမှာသူတို့အနေနဲ့ကျေနပ်မှုရသွားတာဖြစ်တယ်တကယ်လို့များအမေရိကန်ကဖမ
ချက်ချပေးပြီးဖြစ်တယ်ကြောင့်ခင်ဗျားတို့ကျွန်တော်လွတ်နိုင်တာဖြစ်တယ်အာမင်နော်လွတ်နိုင်တာဖြစ်တယ်ဒါကြောင့်ဘာသာတရားအများစုမှာမေတ္တာတို့ခွင့်လွှတ်ခြင်းတို့သင်ပေးတော်ညာလဲပဲတကယ်တမ်းဒီကနေ့သာဝရဘုရားကနော်ခရစ်တော်ရဲ့တရားကဘာဖြစ်လို့မေတ္တာရှိနိုင်တာလဲဘာဖြစ်လို့ခွင့်လွှတ်ခြင်းသင်ပေးနိုင်တာလဲဆိုတော့ဘုရားကတရားတဲ့ဘုရားဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့အပြစ်ကိုဘုရားသခင်ကလုံးဝစီရင်ပြီးပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အပေါ်မှာဘုရားသခင်ကတရားသဖြင့်ခွင့်လွှတ်နိုင်သွားပြီအာမင်ဒီမှာနည်းနည်းလေးတစ်ချက်တော့ကျွန်တော်ထပ်ပြောချင်သေးတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်လောကရဲ့အပြစ်နဲ့သာဝရရဲ့အပြစ်နဲ့ကျွန်တော်တို့အသက်တာမှာဒီလောကကနေမကျွတ်မချင်းကျွန်တော်တို့အပေါ်မှာအများအားအဆိုးရနှစ်ခုရှိတယ်နံပါတ်1အဆိုးရကဒီလောကရဲ့အဆိုးရနံပါတ်2အဆိုးရကသာဝရကာလရဲ့အဆိုးရဟာလေလုယာနော်အဲ့ဒါတော့သိဖို့အရေးကြီးတယ်ဒါကြောင့်ဒီလောကရဲ့အဆိုးရနဲ့ပတ်သက်ပြီးသူတို့ကအပြစ်တံပေးတဲ့အခါမှာတဘောကကျွန်တော်ကရဲ့ဆက်ဆက်သူမြောက်တတ်ခဲ့တယ်ဆိုလို့ရှိရင်ဥပဒေအရကျွန်တော်ပြန်ပြီးတော့မှသူ state ရဲ့ဥပဒေဟာလား state လိုက်ပြီးတော့မှသူဥပဒေတွေကတစ်ခုနဲ့တစ်ခုမတူဘူးအဲ့ဒီ state လိုက်ပြီးတော့မှကျွန်တော်အနေနဲ့တေစာအတေကျွန်တော်ပြန်ပြီးတော့မှတေတံကျွန်တော်ခံရမှာဖြစ်ပေမဲ့သာဝရအသက်နဲ့ပတ်သက်တဲ့အခါကျရင်တော့သာဝရဆိုးရကောင်းကင်အဆိုးရကကျွန်တော်ကိုခွင့်လွှတ်ပေးပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်အပယ်သွားစရာမလိုတော့ဘူးအာမင်နော်ဒါကြောင့်မလို့ကျွန်တော်တို့အစိုးရနှစ်ပါးစလုံးကိုခင်ဗျားတို့နားလည်တတ်ဖို့လေးစားတတ်ဖို့ကျွန်တော်ပြောတာဖြစ်တယ်နော်ကိုကနေကိုလောကမှာလှုပ်ချင်တာလှုပ်ပြီးတော့မှငါ့ကိုခွင့်လွှတ်တယ်ကွာဆိုပြီးတော့ကျွန်တော်တို့ကအပြစ်ကိုနောင်တမရဘဲနဲ့အာရပါအပြစ်ခွင့်လွှတ်ပြီးတော့မှအပြစ်လှုပ်ပြီးတော့မှအဲ့ဒီအပြစ်ရဲ့နောက်ဆုံးတော့မခံရဘူးဆိုပြီးတော့မှအာရပြီးတော့မှအပြစ်လှုပ်နေတဲ့ဖျားသားသမီးလို့ခေါ်ကိုခေါ်တဲ့လူတွေကလည်းအများကြီးရှိတယ်အဲ့ဒါကိုနားလည်အောင်ပြောပြတာဒါကြောင့်ဒီလောကရဲ့အကျိုးကိုတော့ဒီလောကမှာကျွန်တော်တို့အပြစ်ကိုတော့ပြန်ဆက်ပေးရအောင်ဆက်ပေးရလိမ့်မယ်နော်ဒါပေမဲ့ကျွန်တော်တို့ကိုဟလာတကယ်သာဝရစီရင်ခြင်းနဲ့ပတ်သက်တဲ့အခါကျရင်ဘုရားသခင်ကအဲ့ဒီသာဝရအစိုးရရဲ့အစင်းကနေခရစ်တော်ဘုရားကိုကျွန်တော်ယုံကြည်လက်ခံလိုက်တာနဲ့နော်ကျွန်တော်ရဲ့အပြစ်ကိုနောင်တရပြီးမှလက်ခံတာကိုပြောတာအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်းကင်အစိုးရကကျွန်တော်တို့ကိုစီရင်ချက်အားလုံးကိုသွားလှုပ်ပြီးခွင့်လွှတ်ပေးပြီဖြစ်တယ်အာမင်ဒါကြောင့်လို့ကျွန်တော်တို့ရဲ့အသက်တာဘုရားသခင်ရည်ရွယ်ချက်ကဒီလောကမှာဘုရားရဲ့ဘုန်းတော်ထင်ရှားပြီးကျွန်တော်အသက်ရှင်ဖို့အတွက်လည်းအရေးကြီးပါသေးတယ်เนาะဒါကြောင့်ဒီမှာအပြစ်နဲ့အပြစ်ယူလို့ဖို့ကျွန်တော်ပြောတာမဟုတ်ဘူးကဲကောင်းပြီဆိုတော့ကခရစ်တော်တပါးတည်းပဲကျွန်တော်တို့ရဲ့
အပြစ်အတွက်သူခံပေးပြီးဖြစ်တဲ့အတွက်ကြောင့်ထိုခရစ်တော်ယေရှုအားဖြင့်ဘုရားသခင်အခွင့်လွှတ်ခြင်းကိုခင်ဗျားတို့ကျွန်တော်တို့အားလုံးရပိုင်ခွင့်ရှိတယ်။ကျွန်တော်တို့ရဲ့အပြစ်ရှိသမျှကိုတော့ကျွန်တော်တို့ကမှားခဲ့တဲ့အသက်တာတွေကိုတော့ကျွန်တော်နောင်တရဖို့အရေးကြီးတယ်။အာမင်။နော်နောင်တရဖို့အရေးကြီးတယ်။ကဲနောက်တစ်ခါကျွန်တော်ဒီယောဟန်3:3မှာနော်ယောဟန်အခန်းကြီးဆုံးငယ်3မှာ ဘာရီထားလဲဆိုတော့ကျွန်တော်တို့ဒီဒုတိယမွေးခြင်းခံရမယ်လို့သူကပြောထားတယ်เนาะဒုတိယမွေးခြင်းမခံတဲ့လူကဘုရားသခင်ရဲ့နိုင်ငံတော်ကိုမဖြစ်တဲ့လေမြင်တော်မှမမြင်ရဘူးလို့ပြောတယ်အဲ့ဒါကြောင့်ခရစ်တော်ဘုရားရဲ့ကယ်တင်ခြင်းဆိုတာလူသစ်ဖြစ်ခြင်းကိုပြောတာဖြစ်တယ်เนาะဩဥစ္စာပေါ့ကျွန်တော်တို့ရဲ့အပြစ်ရှိသမျှကိုကိုတော်ကခွင့်လွှတ်ပြီးပြီဆိုတာကိုသိတာလောက်ပဲမဟုတ်ပဲねကျွ
ကျွန်တော်တို့ကလုံးလုံးမှားတဲ့အဖြစ်ရှိတယ်စမ်းစာရ။ကောင်းတာကိုတီးပြီးတော့မလုတ်ပြန်တော့လဲအဖြစ်ဖြစ်တယ်လို့ပြောတယ်။ဒါကြောင့်ခင်ဗျားမကောင်းတာကိုလုံးပြီးတော့လဲအဖြစ်ကောင်းတာကိုတီးရတယ်မလုတ်ပြန်တော့လဲသူအဖြစ်ဖြစ်တယ်လို့ပြောပြန်တယ်။နော်မယုံကြည်ခြင်းကလည်းပဲသူအဖြစ်တစ်ခုဖြစ်တယ်လို့ပြောပြန်တယ်။နောက်တစ်ခုကဘာလဲဆိုတော့မွေးရာပါအဖြစ်ဖြစ်တယ်။အဲ့ဒီအဖြစ
Salasiaga Babiole, Janogare, a me won't take any bureau mad, a predatory swagger, a pipa la barre, a me wangani chubiro malupica to a pinna to muila barrel, piola. Era got muiaba a pit pit, general low loop pit at Piemahobu, Bapilule, Generoga, at the appear bizan and muila at the jump pit, Era who biza a pilu call. No, a kuchano pio piachinaga, Camero general at that time, ha, Pelu bata, diariga, bebio, dimenega, selling the gonshin piazza, no general nine, no pinna diao, light shop post ramaluebu, segus and loshi, kokuronga, okire, subiro majora, ginune lomeao, the kucho o conjura will be a piatanave. No? So, Eraga Babu Adiga Biora Lesser, generally a bizarre pick to a Biora pit. No, General Amena Upama Peter had to cook your yam, eh? Now, get the marginal, the Miji Shime, Harima Tamia Zili Saitame, not that Bab Apile, Tamia, no? Tamia Zida. Adigani Biro Mahala, do I only tell Abidaman, a yoga New Yellow Pauli, Era Babine, eh? Babine, eh? Tamia B, no, Pajam Pirale, Tamia Ziga Lalu, ha? Akuma did deliver, you got by your man on my PB, being Pio Lumia de Boo. Era Jamlu Dago, Naruga, Painer, Pin Lupioya, and Pio Yamla. Maya. Not a car did me at the payment at Chila, you know, car a Chila, and tipping, Pielavi. A Timothy Devu, Daba Pele, Tamia be me. Oh, the change out of the Matila, Tamia Divi, my Ive. Could not Matilum Ara, but a Tima Mamishi, but Dajamlu di Pingo, Naruga, shopping Lucoya, and Painer, Pin Lucoya, and General Cogena Coloyala, Mayau. No, a team of dealer, Tamia Beme, a tea dole, Papile, Tamia Beme. Luya the bottle bawaka, a tea go chibima, a pingo, tamachene. Not two yet loya go chibima, di lugu, gone and sold at tamachene. At a luya at the ball. So, okay, not to my hardy lugapi, a pity low there, so do a pitabe. Hardy luga to a pit to a long arm a loop who, so not to a bale. Luga, lugong, not tamade. No bajalas, a pity dim dilu. No lugong, tamade. Tama Piantakin, Tama Chetakua Balesor, General Ye, Kudu, Gaumun, and Beloma Chipelu Mayare, not General Kohaneko, Pupian Yulu Mayare, not at his Yatakua Balesor, Holy Music and Telare, Tamia Bin Lube, Tamia di Tima Tamia Bin Koramu, Matile Tamia Bimbe, Tile Tamia Bimbe, Nene Tile Tamia Bimbe, Yamia Tile Tamia Bimbe, Bajan Lesoro, Musica, Tamia Music Peter to Jump Chete, Tony Lagome. General Gardi, a peer music and a broma Luda Pilar at the Jamlu. General Tama, a peer melode lulashi, a peer loaded lulashi. The General Lugaro, a peer tidi, tima, a peer dalo tamate, Pia the King Aro, General Rugu, a tine machi, which General Ruya Zimianet Gide Pia the King Pete. General Ruya, Muyun Gide Pia the King Pete. General Bjorn Muyuga, Putus in Luda, Manamia, Dusia Nebaduma, Makinja. So Eddie Gani Broma, General Luna and Huya Draga, Osa Balu the Lesuro. No, Eddie, a piccani biroma, General Hola, a tipian pipulu ala, Lu a tip pipulu at Lu a tesuraga, cocoa, bruma pian lulumia, payabe pian lupinain. Amen. Tajamlu, General Roca, boa a tip, no, pia the cane night, no boa, no be decating, ye, anita raga, pio general, amia, no general in it.
ဟုတ်တူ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 လေးမှာပဲကျွန်တော်ဟာလာပွိုင်းလောက်လေးတွေကျွန်တော်ပြောသွားချင်တာကဘာလဲဆိုတော့ဘုရားသခင်ကဘာဖြစ်လို့ကျွန်တော်တို့ကိုကယ်တင်တာလဲဘာသာတရားပေးဖို့မဟုတ်ဘူးဘုရားသခင်ကရယ်လေးရှင်းရှစ်လို့ခေါ်တယ်ကျွန်တော်တို့နဲ့ဆက်သွယ်ရင်းနှီးတယ်ဆက်သွယ်မှုကိုဘုရားသခင်ကပြန်လူချင်းတဲ့အတွက်ကြောင့်ကယ်တင်ခြင်းပေးတာဖြစ်တယ်အာမင် ပါသာတရားပေးဖို့လာတာမဟုတ်ဘူးဖရာသခင်နဲ့ကျွန်တော်တို့ပြန်လဲပြီးဆက်သွယ်ရက်ခါမှာတရင်တနည်းမိသားစုလို့ကျွန်တော်တို့ပြန်ပြီးတော့မှနေနိုင်ဖို့ရန်အတွက်ဒါကြောင့်မလို့ကျွန်တော်တို့ဒီတကယ်အစ်မနဲ့ခရစ်တော်ရဲ့တရားမှာခရိယံဘာသာကိုလာပေးဖို့လာတာမဟုတ်ဘူးသာဝရဖရာသခင်နဲ့ကျွန်တော်တို့ကပြန်လဲပြီးတော့မှသားအဖမိသားစုပြန်လဲဆက်သွယ်သလိုဆက်သွယ်ဖို့ရန်အတွက်ဆက်သွယ်နိုင်တဲ့အခွင့
getting chema. Alahua Lugino, Dihalogino, ye shugu, Genruga, Chenga date, Paya, Genruya, a pigu, Genruga, Pianle Biroma, Chenga Chinetbo, a pene, General Midasu, Pianle Biroma, reconcile Luke horrible, not Pianbidian Yame Biroma, Dianetia, Midasu set the way you go, Pianle Biroma, Yahu Chen, and say she will at a number day, ye chile. Amen. No, amen. No, Nenelly Tuck or Hamahala. No, Lubenjuma, Janari by Tinirum, Piajama, ink, Biovara Lugo, Critona, ink, Biore Lucor. No, ho, we are not. No, General Biota, but I have a Pio chin to draw Ama Ada Hero Timaro, Piajama La Ada, Comare, no. Nene no relation, Matalona Long and Wine, like Chisu Rock. Hodamula. Eight Pio Dore, Chimale, Ewa, Dora War. Hodamula. When I got a little bit of Chinolet, Chinchi, Carter, Najat Ted, Hiro, the Algeria, not Hong Biroma. Eight Dora, Dame, Dima, Saga, Mabu. တောက်ချောက်အတန်လာတည်နိုးလာတဲ့ခါတလုံးနှလုံးဝင်သွားပြန်တယ်ဟာလေလုယာနော်မဟုတ်လဲပဲဒီလောကကလုံးဝမဲ့အီဗီရေဒီယိုမှာ Tima, Janruga, Korean, Bada, Bibu, Laram, Hobu, Paya, Abjanre, Apane, Pian Labiroma, said the Bula, Pite, Pian Labiroma, the Sessan, you go, Piazakin, Piami, Pijin, Piazakin, Pite, Eta, Janruga, getting Jim Bida, Pite, Amen. Dajan Camaro, General, Piazakin, thought me, Pipu, Yiji, eh? Pite Lugale, go, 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 Pite, Luke, Jaja, Nana, General, Tipu, Yiji, Amen. No? Suroga, Edima, the cop, General, Eddie, getting Chingo, General. General Colley Margaret Apple, no John Pigan, imagine or Crudon, Nature, Tree Ware, Crudo, Janka, Gana, National, Nale, Ware, the Boba War. Did Hammer, not General, Jamie Legion, or Teddy Kame Swing, General Yancy, that Jerry, Mitangat. Dima, General Bada, Diari, Lilare, General Bama, Chinamu, be no Sunja, or Yeshu, General Saint Corre, Saint Correga, Crudo, General Kane Yolare. To attention as Rational Kong, Gong Gagana, Natigo, General Ono, the Mapayaro, Mashibam Lalu, General Tengerelu. Dabbe met. ผู้พยาก็อุ้งน้องในชาลุเมียวนะลงด้านเนี่ยจนเราชาเลยค่ะตุยลาเลยไอ้ที่ขาจรดีพยาเส้นมาเนี่ยสรุปจนเราตีได้ขามาจนเราลูดแดงก็มาเปียวไปมันนี่ไหนเนาะแต่จนตะแกจนเราก็เปียงแล้วมุยาเลยสรุปจริงเปียงแล้วเนาะจนเราอเมียนแล้วเปียงแล้วเลยตุยขอแล้วเปียงแล้วเลยจนเราไพรออริตี้เนี่ยอารมณ์เปียงแล้วกงเลยดีกันนี่ครึ่งตอนนอกกูไล่ได้หรือตอนเราเมียๆก็กางจีนอกกูไล่ได้หรือดีไปมันนี่ก็เสียเตียหอบตัวเลยใช่ไหมตีอะไรมาล่ะพยาเลือดดอก
ဆိုတော့ဒီနေ့ကျွန်တော်တို့ကလက်တော်ကိုမရှာဘဲနဲ့မျက်နှာတော်ကိုရှာတဲ့လူတွေဖြစ်ရမယ်။ เนาะဒါကြောင့်မလို့ကျွန်တော်တို့ကလက်တော်ကိုမရှာဘဲနဲ့မျက်နှာတော်ကိုရှာတဲ့လူတွေဖြစ်ရမယ်ဆိုတော့အဲ့ဒီမှာကျွန်တော်စပြီးတော့မှကျွန်တော်တွေ့သမျှလူတွေကျွန်တော်တငယ်ချင်းတွေကိုမရမခကျွန်တော်ခရစ်တော်ကြောင့်ကျွန်တော်တည်တယ်လောက်မှတ်တယ်လောက်ကျွန်တော်ဝေငှတယ်เนาะတည်တယ်လောက်ခင်တော့နံပါတ် 1 ခရစ်တော်ကြောင့်ဝေခမ်းဥစားပါလေတသက်ခံနိုင်ဖို့ရန်အတွက်ကခင်ဗျာကျမ်းစာဒီဂရီမလိုဘူးခရစ်တော်နဲ့အတွေ့အကြုံရှိဖို့ပဲလိုအပ်တယ်ကိုယ်အတွေ့အကြုံကိုသူများကိုပြန်ပြောပြလိုက်အောင်မယ်အာမင်ဟုတ်တယ်မဟုတ်လား ဆိုတော့ကျွန်တော်လူပြိုအပွားဟာလာပြိုအပွားတော့ဆိုလို့ရှိရင်ခါလာကိုယ်ရင်ငန်းနဲ့ကိုနှိမ့်တက်တဲ့အမျိုးသမီးအကြောင်းအမျိုးသားအကြောင်းကိုယ်တငယ်ချင်းတွေကိုပြန်ပြောပြဖို့
ဆိုတော့အဲ့တိုင်းပဲခရစ်တော်မေတ္တာကျွန်တော်ရလာတဲ့ခါကျွန်တော်လည်းမရှက်မကြောက်ပြောတယ်လူများတွေကိုတကယ်ချင်းတယောက်ကိုဆိုရင်စာအုပ်တွေဝင်ခဲ့တယ်ကျွန်တော်အားခွန်အားရတဲ့စာအုပ်တွေပြီးနောက်ဆုံးကြတော့အဲ့ဒီကောင်အဲ့ဒီကျွန်တော်တကယ်ချင်းကကျွန်တော်အခုတည်းကမမိတာပေါ့လေသူကဒီကောင်ချောက်ပါတာတော့ကိုထူးနဲ့ဒီကောင်အောင်လာပဲအောင်ပြီးတော့မှသူ့ဖေကလည်းမန္တလေးကြာစံဆက်ကဒီကောင်နဲ့တရ
ဆုံးကြာရမရတော့တဲ့သူအချမ်းစာဦးကြီးထိုးပေးပြီးတကယ်ချင်းကြောင့်မင်းချမ်းစာကိုဖတ်ကွာဖရာကိုတော့ပဲရှိရှင်လိုက်တော့ဆိုတဲ့သဘောမျိုးပေါ့เนาะကျွန်တော်ကပြောစရာလည်းကုန်သွားပြီဆိုတော့အဲ့ဒီကောင်ကလည်းဖတ်တယ်ဗျဖတ်ပြီးတော့မှတော့တလားလောက်ကြာတော့ကျွန်တော်စီပြန်လာတယ်တကယ်ချင်းမြို့ငါမေးစရာတခုရှိအေးမေးကွာမိဘမေးချင်တယ်လေမင်းတို့ဖရာမတရားဘူးရဟာပြဿနာပဲမင်းတို့ဖရာမတရားဘူးဆိုတော
kama. Minu janza tema. Nga ma da ba da chado piago makugwe ya. Ha. Chenogure le yanti chen. Chenogure tu piago. Kakanana cheno misare techon. Cheno yungi te wendo lebe. Tu miao cheno bulu shimpia male. Dimego namate chenogure me pita. So ro adi ma cheno tati lichino sita ma sutone. Tu ne cheno vajono lancho ine. Guro cheno go pobia biba. Guro cheno da cheno bulu piame. So piata king alboya pobia bide. พอพี่พี่เราจะเลิกวนตายไปแล้วเฮ้ยตั้งเงี้ยเจ้ามีเมียได้มีคุณก็งาอามีเนี่ยพยายามพิโรยามละหายาลาบอเลยมีมาอภิเบเนียวชีเลยแล้วจักจีก็เดี๋ยวเทวกว่าเอ๋ลูกแต่แกลูกมีอามีอภิกามีกูพี่เมย์งาตางากามีอภิพี่เด้อแต่เมื่อดีมาโน้ตยาวจ้าตาดีชีเลยมีเบยยาวจ้ากูมามีอภิมาขอยาหูมีงาบุคุเบอภิขอยามเลยเอ็ดดิลูกมีอภิกามีกูเปียวแค่เย่ มิงก็ดิลูกพยายามพีมาละอภิอภิเบติยามเลยอภิเดียวเทียวจ้าชีดามาหมดเดาท่านดีมาเยาว์จ้าเรียมยาชีดาเลยแต่เจ้าจันโอ้ก็ขอเช่นเนี่ยเยาว์จ้ากูจันโอ้อภิขอมาบ่ลูกไม่พีมาละเอ็ดฮาริกาดิกันนี่ที่จันโอ้จันโอ้ขวายามพีชีเลยน้องแกดิฉันเนี่ยปฏิบิจันโอ้ยาตลอดวิงหายามาเว้ยเอเมนแต่เมื่อจ้ามาเลยตัวยงมาอู เอ้ยล่ะก็จันโอ้อัตตาเนี่ยไพรออริตี้พี่กูพี่อ่ะมั้ยครุฑอพี่อ่ะชิมยันทำแบบกองเงินหมดแต่จอดตัวอะไรชิมอ่ะน้าส่งตัวมาตัวอะไรสักการะคู่กับมีจีส่งตายเอาตัวเวียนยาตัวว่าป้าหนูกูเอวิ่งลีเดียฮอบาลูพี่เอาตัวละเอ้ยด่าก็จันโอ้อัตเต็นดอริยาดีก็ตาเวียนพี่เต๋อทำให้ครุฑอพี่อ่ะนอกจากพาพี่เอาตัวดีเลยทำให้ขนาดนี้องค์จิรุสเลมาสาวองค์ขมิโรพี่อ่ะยังกระดีรอตายมีนุกงาพี่องค์แม่เลยเอร่าก็พาพี่เอาละเลยตั้งเช่
ကျွန်တော်ယုံကြည်သူတိုင်းနဲ့ဆိုင်တဲ့ဟာဖြစ်တယ်ဒါကြောင့်ခင်ဗျားတို့ကျွန်တော်တို့ရဲ့အသက်တာမနေ့ကလည်းနော်ဒီဆယ်လေးလက်ဒီမှာကြီးတဲ့ပြောရတယ်အသင်းတော်တွေကပါဖလို့တဖြည်းဖြည်းနဲ့ဆုပ်ယုပ်ဆုပ်ယုပ်သွားတယ်လေတချို့ကဝိညာဉ်တော်တို့ယုံတယ်ယုံတာတော့ပဲရှိတော့တယ်ဥနောအတိပဲကြံတော့တယ်လက်သက်တာမှာလိုက်လျှောက်ပြီးကျင့်သုံးတာတွေမရှိတော့ကျွန်တော်ပြောချင်တဲ့ကျင့်သုံ
อภัยมาเขาเดี๋ยวอภัยขอรักกูจี้เดี๋ยวอภัยก้ารออภัยเสียหกเช่มเอาเลยโมอุล่ะจนเราตาดมีเนี่ยเอาสิเนาะจนเราตาดมีจนเราเก้าเก้าตีเลยตัวเราจนเราอภัยมาขอเราจะชาลูกคอยเนาะปวารีลามาต่ออภัยยามายาวตาตบบอบอย่างเลยเขาจะมาละเนาะตาอุปมาบอบอย่าง ไอ้ถ้าเจ้าบาปิโลตูมาบาตชาติพยาก็มาโกโก้สิเช่นนั้นเลยสุดแล้วจ้างสามาอัตเตวิญญ์อปองกูงาไปเนี่ยจรุบาบาดาเวโกโก้เอโก้พยามาชีบูโลเวขมิญาเปียวเปียวขมิญาเหตุเตวิญญ์กูไปนะพยาเวเอ็ดากูตบมาเป่าไหนจรุบจะเชื่อเปียวพยาไหมโกโก้กูรู้จรุบลงว่ามาไปบูตบมาเป่าแล้วละโกโก้กูมาไปมาหรอไปเนี่ยลุยดอชิยามาบ่มาบุล่ะถ้าจรุบรีสเน่เนี่ยจรุบพยามิชิมพยา กูไปนั่นแหละเขมรอ I don't think so นอกจากเราโกโก้ไปเดี๋ยวเราเทไปเรามากูอัตตาเรากูใจเดี๋ยวเราจะนอนหลับตรงนี่ละ
ขาเลยตุ๊ดเช่นอะไรกูกูรู้ตุ๊ดเท่เช่นอะไรกูเท่ใจตลอดจนเราเล่นในใจเราโก้ตัดตากูมาไปอยู่จนเราเลยมาชี้เช่นไม่ชี้ลาเลยตัวเมียแต่เปล่าชีวิตเลยเลยเพียงจนเราเนี่ยสังงานเนี่ยเปียบีบาบีเลยจนเราเมียเนี่ยเขาเดี๋ยวจนเราเมียเอาเลยสังงานเนี่ยเปียบีตัวจ้าอะไรจนเราเปล่าจินาโก้มาไปเนี่ยจอมเปล่าหรอวะเขาเดี๋ยวมาละ จนเราบอกจินาโก้มาไปเนี่ยจอมเปล่าหรอวะเขาเดี๋ยวมาละจนเราเปล่าที่มาไปเนี่ยแต่ขาดกับกูขานะจนเรารู้กูเปียมีไข่เนี่ยจูไก่ไปนาลาบีเฮสุยไม่ยาเราที่มาเปล่าไปอายุจีจีขาดจนเราพี่บีวะจนเรากูบ้าไข่หนอจนเราใบกับไข่หนอเลยกูว่าไปเนี่ยสุยไปกูขาดใหญ่เลยมาเลยอย่างนี้นี่จ้าอันนี้เราไม่ยากูมาไปเนี่ยจอมจนเราเปล่าเปล่าใจไม่เชื่อง่ายไม่เชื่อง่ายไม่เชื่อเขาเรามาละกูขานะนั่นไงเชื่อลาบีเฮสุยเลยฮะไม่ยาเราบุหันเศร้าเ
ကောင်းတာကဒီကနေ့ကိုကိုကိုမပိုင်တော့တိတဲ့ကြောင့်လို့အစပိုင်းမှာစိတ်ဓာတ်တော့ကြခဲ့ပြီမဲ့အခုဝင်းတာတာကကျွန်တော်ကိုပိုင်နေသူကိုကျွန်တော်သိပြီဟာလေလုယာခင်ဗျားတို့အသက်တာကိုပိုင်နေလို့ကျွန်တော်အသက်တာကိုပိုင်နေလို့အဲ့ဒီပိုင်နေလူကကျွန်တော်တို့ကိုဘူကြတဲ့အတူမဟုတ်ဘူးကျွန်တော်တို့အချိုးကိုလိုလာတဲ့အဖေဖြစ်တယ်လို့ခတ်သိမ်းတော့အရာကိုတတ်ဆွမ်းနိုင်တဲ့အဖေလည်းဖြစ်တယ်
ဖျားတွေချပြီးတော့ပြောတာမဟုတ်သူရဲ့နီးနာတွေကိုသူပြပေးသွားတယ်အဲ့ဒီအတိုင်းကျွန်တော်လိုက်ရှော့အသက်ရှင်မယ်ဆိုလို့ရှင်သူဖြစ်စေခြင်းတဲ့အတိုင်းကျွန်တော်တို့အသက်တာမှာအောင်မြင်မယ်တိုးပွားမယ်သူဘုံတော်ထင်ရှားမယ်ဟာလေလုယာနောက်ခရစ်တော်ဖျားလာဖို့အတွက်ကိုလည်းပဲကျွန်တော်အကြီးအကျယ်စိတ်လို့ရှားမှာပဲအဖေကြီးနဲ့ကျွန်တော်ကာကနာနာပြန်တွေ့ရတယ်အခုကဝိညာဉ်နဲ့ပဲကျွန်တော်ဆက်
ဘသူမှမင်းတို့အဖေမခေါ်နဲ့လို့ပြောတယ်ဖေ။အဲ့ဒီအဖေကြီးကကျွန်တော်တို့ကိုပြန်ပြီးတော့မှသူ့ရင်ခွင်ထဲကိုပြန်သိမ်းသွင်းခြင်းတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ဒုစရိုက်အပြစ်တွေအားလုံးကိုခရစ်တော်ရဲ့ကားတိုင်ပေါ်မှာလုံးဝအပြစ်မရှိတဲ့သူ့ရဲ့သားတော်ယေရှုအပေါ်မှာအကုန်လုံးတင်ပလိုက်ပြီ။ဟာလေလုယာ။အဲ့ဒါကြောင့်မလို့ဖေကပြောလဲမင်းတို့ငါခွင့်လို့ခြင်းကိုလက်ခံပါ။အာမင်။နော်ယေရှုကနေပြီးမင်းတို့ကိုပေးတဲ့ငါရဲ့အသက်ဖခင်ရဲ့အသက်ကိုမင်းတို့ရယူစမ်းပါဆိုပြီးသူပြန်ပြောနေတယ်ဖခင်ဖြစ်တယ်။နော်ဒါလေးနဲ့ပတ်သက်ပြီးပြောပြီးနေကုန်းချုပ်မယ်။ကျွန်တော်ဒီပေတရုဒုတိယစာအခန်းကြီး1အငယ်22လောက်နောက်ဆုံးမှာအဲ့ဒီအခန်းကြီး1ရဲ့နောက်ဆုံးမှာကျွန်တော်တို့ဟိုစာကျမ်းစာမှာပြောကျွန်တော်ရိုက်နေလို့မထင်နဲ့နော်။ခွေးနဲ့ဝဲအကြောင်းပြောထားတယ်။နော်ကြာပူပြီးသားလူလည်းရှိလိမ့်မယ်ဒီမှာမကြာပူသေးတဲ့လူလည်းရှိလိမ့်မယ်ခွေးကဘာဖြစ်တဲ့လဲအံဖတ်ကိုပြန်စားတယ်ဝက်ကဘာဖြစ်တဲ့လဲရွှေထမ်းမှာပဲသူနေတယ်ဟုတ်ပြီနော်ဝက်ကိုတဘောကဘလောက်ပဲတန်တန်ရှင်းရှင်းထားပေါင်တာတွေတခါတည်းတပူးလုံးကုန်အောင်ခါတယ်လိမ့်မှုရပေါ်မှာကြာကြာနာထားရင်လည်းပဲ तू မပြောဘူးဖွက်သေးဘူးပဲ तू ပြန်စင်းတယ်ဝက်တဘာပါဆိုတော့ကခွေးထီးကလေးနဲ့ခွေးမနဲ့ခွေးတီခွေးမနဲ့မွေးလာတဲ့ကလေးကိုဘာလို့ခေါ်လဲ။ဟာခွေးကလေးဟုတ်တယ်မလား။သူ့ကိုကြည့်ရင်ဘာနဲ့တူလဲ။ခွေးနဲ့တူတာပေါ့။ဟုတ်တယ်မလား။သူ့သွားနားရင်ဘာဆော်နားလဲ။ဟာခွေးဆော်နားလားပေါ့။မဟုတ်လား။သူဘာကြိုက်လဲ။ခွေးကြိုက်တာကြိုက်တာပေါ့။သူဘလို့အသက်ရှင်လား။ခွေးလိုပဲအသက်ရှင်တာပေါ့။ဘာဖြစ်လို့သူခွေးလေ။သူအဖေခွေးအမေခွေးဆိုတော့ခွေးကြည့်တော့ခွေးနဲ့တူတယ်နန်းတော့ခွေးစော်နိုင်တယ်ကြိုက်တော့ခွေးကြိုက်တာပဲကြိုက်တယ်အသက်ရှင်တော့ခွေးလိုပဲအသက်ရှင်တယ်ဘလို့စဉ်းစားလဲခွေးလိုပဲစဉ်းစားဝက်ထီးနဲ့ဝက်မနဲ့မွေးလာတဲ့ကလေးကိုဘာလို့ခေါ်လဲဝက်ကလေးကြည့်လိုက်တော့ဝက်ကလေးနဲ့တူတယ်သူနန်းရှင်ဝက်စော်နန်းနဲ့သူဘာကြိုက်လဲဝက်ကြိုက်တာကြိုက်တယ်သူဘလို့စဉ်းစားလဲဝက်စဉ်းစားသလိုစဉ်းစားတယ်သူဘလို့အသက်ရှင်လဲဝက်လိုပဲအသက်ရှင်တယ်ဘာကြောင့်လဲအဖေဝက်အမေဝက်ဆိုတော့ तू ကဝက်အာမင်ကဲကျွန်တော်ဖခင်သားသမီးလို့ပြောကြတယ်လေစဉ်းစားရအောင်ဖခင်သားသမီးဆိုလို့ရှိရင်ကြည့်ရင် तू ဘာနဲ့တူတင်တယ်လဲအဲအဲ့လိုဘာနဲ့တူတင်တယ်လဲလို့မေးရတာကအစားဒါကျွန်တော်တိတ်တော့အားမရလာတော့ဟုတ်လားမလားဘာနဲ့တူတင်တယ်လဲဖြစ်သွားပြီခွေးနဲ့ဝက်တုံးကတော့ဘာနဲ့တူတင်တယ်လဲပြောစရာမလိုခွေးကခွေးအပီပဲဝက်ကဝက်အပီပဲဖခင်သားသမီးပါလို့ခြေညာတဲ့ကျွန်တော်တို့တွေကကြည့်လိုက်ရင်ဘာနဲ့တူတင်တယ်လဲဖယားနဲ့တူတယ်။သွားနိုင်ရင်ဘာစောနန်းတင်တယ်လဲ။ဖယားစောနန်းတင်တယ်။အာမင်။ तू ဘာကြိုက်တင်တယ်လဲ။ဖယားကြိုက်တာကြိုက်တင်တယ်။
tu belu ada sendiri na, payah lu ada sendiri na. Ha, di mana cunor biobi bi no? Badai bi me payah mahu, payah ka cunor ya peji, hallelujah. Tapi cunor peji ni tadmi ni sesai ku cunor pion ni apa dia? Tapi cunor sarangga lo payah ku tu dia tu cunor kongbu mana agang kana ya leh. Tapi tu tadmi dia cunor payah ka tu ku tu lili tu acai lili. Amen. Cunor solusian ya lo kumami dia cunor hari cunor tadmi lengeng lo cunor sutaumi he solusian. Kalau cunor cokong boma, cunor kerim boma tu top lili siapa? Dua tahun lepas ini baru lepas itu, ada yang mati mian kat di bawah ni show cari tuan tuan show lu lu dari sana. Aku tu mian tu soalan cuma lecina, nenek ni yau lah. Sekarang apa pihon ada dia dulu lelu, ala. Sekarang apa lelu tu lain lu, cuma lu dua tahun sudah tu, ala bima dua tahun sudah. Cuma besar lu dua apa besar lain lu dah. Sekarang apa pihon ada besar lain lu, cuma cipi lu macam cina. Cuma mahu dah lain tu dia sini cuma becina ya, mahu dah mula. Apa Aduh, kita ada mili juga. Kalau pega ciri orang yang cina deh. Apa ni tu deh? Lu pion cina. Apa ni tu deh? Miba ni tu deh? Pion kita ada mili. Miba cina. Kita ada mili kau ni dua lah. Alah, macam dua orang tu yang pihat tengah. Pihat ni senang sih. Ada mili dua orang tu yang pihat ada mili pion bici deh tu lepe. Pihat ni dah. Kalau pungo macam dua. Tuan orang lepo suri ha. Bazar ini nama ni mesti. Alam, cai dua lepas cai lepas, payah macam cai dari aku cai. Pilih pilih lagi dia payah dah, payah dah. Orang orang mian tuan, payah dah. So, hama ambat di jalan mahu payah mui. Payah lo sui bi. Jangan lulu lama kau dah mih haming. Pilih lelam tu, mih lelam tu, ala. Selain lelaki kalau kau pilih dah dulu, hapus mana tu yang payah tu na mesa. Hada lah. Payah dah demi suami, payah net tu dene, amen. Tapi jauh payah ya, pilih kaitin jengah tu dah demi pisah jeng pilih. Jono biar biar me. Payah dah demi sura longwa, mata deh lugu biar ramah babu. Mata deh dudo. Payah ya zari apa jono temasi, amen. Tapi jauh melu jono mabiobu apa net patelai, amen. Biar ni dia suami no something is missing, something is wrong. Jono kena cina orang mohon ayo, kena tak kuku ramah ni biar ji, mula. No, pihak dah lu biar mereka ni nak kahani ala, kau nak kahani lu, wajib lu pilih. Macam cuma hema betul tu ni dia suri no, mahal do. Tu tadmi tu bawa bawa si, eragu di mana ka saya biar wale, saya lelai biar wale macam Yesus doa ka cina lugu. Pihak dek yang tu ya, cina lugu lomba, belu lugu ya ni malay, ke eragu ni biar jawab so, belu lugu cina ya ni, macam cina biar biar ni. Nace si dia requirement, nampak tiga lo. Kau ya bawa ahang kau lomba yang siapa uji je. Era kau jangan sekarang ni pelajar, naun dah lu pelajar apa je. Kau biasa na apa le? Jono kata je, ya ya sesiapa kau, alu pelajar alu di sini. Biar mi paman lu siapa lu bu, mi aci mi lu bu, kau dogu yang lain, yang lain, yang lain. Mi di dalam lekah lain macam, mi ti lain mi ngaji mi ada sah, buat apa? Ngalor kau malah cai tu lu ni lu ya di le. Ti lu le ngaji mata awu subiru mata cuka, aci ahang kau le macam sini. Biar adik gula lucin, so nak kuat pih ni lo. Payah dah biar macam media tuan. Payah dah sih, mai pun nama tu aku ini. Ampat nama berbian leh ni, siun tema berdua biar ni. Jangan biar biar macam payah dah demi pih si boyan dua, berdua kami aku malu pih ni bu. Payah dah barai betan ni. Wenye no da barai betan ni. Dah bi macam kami aku jangan requirement aku rosi. Jangan bawa hang gula lomba malu cinya doa bu, amen. No, okay. Nama ni ka, sejuta macam ni, ati bawa ati ku jangan lucu bu ye ciri. Jangan ruka mata ni bima, Yesus ka jangan ruku pi ni payah tak kempi deh. Ahang gula jome, ati ku cime, ati ku lucu me. Jangan ati dalam cina, kami ahang gula mati ni tu beroma ati me ya ni. Ada malah, no ka ati lucu ni malah ahang gula betul betul ni, tahu ni si ni. Ati lepi malah, awis ahang gula. Kau mah, aku esaku, berdua mah, hala, nasong tong song, tapi ane tak boleh lumiau. We can only wear one, hala, one piece or one shirt, one dress at a time, li. So lor, while hala, you are, hala, putting on the old dress, you know there is no way at all for you, hala, to be in the new dress.
အဟောင်းကိုကျွန်တော်ယုံရမယ်အသစ်ကိုလိုချင်ရမယ်ဘုရားကတတ်နိုင်တယ်အဲ့ဒီအခါမှာကိုရောကျွန်တော်ကျမမတတ်နိုင်တော့ပါဘူးဆိုလုံးလုံးလျှောက်လျားကျွန်တော်ဆရဏလုပ်တဲ့အခါကျရင်ကျွန်တော်ဘဝတတကိုဖွင့်တဲ့အခါကျရင်ဝိညာဉ်တော်ကကျွန်တော်အထက်ကိုဝင်လာပြီးကျွန်တော်တို့ကိုလူအသစ်ဖြစ်စေတယ်ဟာလေလုယာလူတစ်ကလုံးဝမမတတ်ဘူးမားတတ်တယ်ဒုဒေါ်လည်းပဲသူကထိုင်းမနေဘူးအမြဲတမ်းဘုရ
ဖျားကကျွန်တော်တို့ကိုအမြဲတမ်းပြုပြင်သွားပေးတယ်ဖျားဖြစ်တယ်အပြစ်နဲ့ပတ်သက်ပြီးရင် handle လုပ်နိုင်တာဖျားပဲစာတန်မဟုတ်ဘူးဒီလောကမဟုတ်ဘူးအာမင်နော်ကျွန်တော်တို့ကကိုရောမထိုက်တန်ပါဘူးဆိုပြေးတယ်ဟာမထိုက်တန်လို့ကိုရောကကျွန်တော်တို့ကိုခေါ်လာအဲ့ဒါဂျေဇုတော်သူကကျွန်တော်တို့ကိုပြုပြင်ပေးမယ်ဂျေဇုတော်ဘာဖြစ်လို့ကျွန်တော်တို့ကပြုပြင်ခံတင်းတလောက်မခံရတယ်လဲဆိုတော့ကျွန်တော်တို့ကမှအပြုပြင်မှမခံချင်တာ ကျွန်တော်တို့အခွင့်မပေးရင်ကျွန်တော်တို့မလိုချင်ဘုရားကဘာမှလုပ်ပေးလို့မရဘူးကျွန်တော်တို့ကလိုချင်ဖို့အရေးကြီးတယ်ဘုရားကကျွန်တော်တို့ရဲ့ရွေးချယ်ပိုင်ခွင့်ကိုသူကဘိုကျပြီးတော့မှကြိုးကင်တဲ့ဘုရားမဟုတ်ဘူးဒါမဲ့ဘုရားကအဆိုးနဲ့အကောင်ခွဲပြပြီးတော့မှဘုရားကအကောင်းကိုပဲရွေးစေခြင်းနဲ့ဘုရားသခင်ဖြစ်တယ်အာမင် ကောင်းကင်နဲ့မြေကြီးကိုတိုင်တယ်ပြီးတော့မှမင်းတို့ရှေ့မှာဘုရားသခင်ကဘလက်ဆင်းနဲ့ကာစ်အာမင်္ဂလာနဲ့ကောင်းကြီးကိုငါမင်းတို့ထားထားတယ်တဲ့ဒါမဲ့မင်းတို့ရွေးချင်တာရွေးလို့ပြောတဲ့ဘုရားမဟုတ်ဘူး အသက်ကိုရွေးကောင်းကြီးကိုရွေးဟာလေလုယာနော်ဒါကြောင့်မလို့မားခြင်းမားရင်ဘယ်တော့မှဖျားနဲ့ဝေးအောင်မပြင်းနဲ့ခမရဒုက္ခပို့ရောက်လေလေဖြစ်မယ်လောကကြီးကကျွန်တော်တို့ကိုလုံးဝမချစ်ဘူးမှတ်ထားလောကကကျွန်တော်တို့ကိုဆွဲချဖို့လုပ်နေတာအကျဉ်းခံထားတဲ့လောကဖြစ်တယ်တရားကျင့်ဘုရားသခင်ကဖြစ်စီမယ်လို့ပြောထားတဲ့လောကဖြစ်တယ်အဲ့ဒီလောကကသူနဲ့သူပြည့်စီမယ်လူကိုသူခေါ်နေတယ် အဲ့ဒီမှာကျွန်တော်နားမယောင်ဖို့အရေးကြီးတယ်လောကကကျွန်တော်တို့ကိုလုံးဝမချစ်ဘူးနားလဲပါစံစာလာပြောတယ်လောကနဲ့မိသားဖွဲ့သွားသူလောကကိုချစ်သွားသူကဘုရားရန်သူလို့တောင်ပြောတယ်ဘာကြောင့်လဲဆိုတော့ဘုရားရဲ့အကြံစီတော်တွေအားလုံးကိုသူကစန့်ကျင်လက်ဖြစ်စီအောင်လုပ်တဲ့စနစ်ကလောကစနစ်ဖြစ်တယ်ကျွန်တော်တို့နဲ့မဆိုင်ကျွန်တော်တို့ကဘုရားစနစ်နဲ့ပဲဆိုင်တယ်လောကနဲ့ပြည်မလို့ဖို့အရေးကြီးတယ်ကြ
ท่าท่าพี่เรามาเนาะเตี้ยเจ้าเราแกง่าคุยที่มาป้าบงขลาแม่ตาตะเบิดตาที่มาขาเลยตุยดีเนี่ยตอนนี้เนี่ยขาเส้นขาเลยลาลาซาซาตาดงท่าพี่เรามาดีป้าดงกูมีสร้างชอบปีจังง่าอู้อ่ะเปลี่ยนขนาดตัวมันเปลี่ยนอะไรได้ขาใจเนาะง่าเปลี่ยนอะไรที่ไม่ดีป้าดงกูมีสร้างชอบปีบ้าอันนี้คุยอุตบะง่าท่าท่าเลยจ้าเอ็งก็เนี่ยทอดวายไอ้คุยบาลูไม่เท่าไหร่สร้างไม่เท่าไหร่ งัดขึ้นนอตัวอีกงัดชิมอัตตาโรยีเลนงัดตัวเบี้ยมาสุยีเลนเลยตัวเอ็มมาเว้ยเขาทำอะไรงัดเปลี่ยนไอ้คุยตัวสองข้างเดือดเว้ยก็จันรู้กูมาลงมาเล็บพี่ลูกล้อกาไปกูเปลี่ยนตัวเช่นเดือดพยานเนี่ยวิ่งออกตัวเช่นเดือดเลยค่ะคนน่ะคนนี้เรางัดเปลี่ยนไอ้คุยเชี่ยมาอัตตาโรยีตัวท้าไรเดือดเว้ยขมิ้งกูสองชั่วโมงไม่เท่เนี่ยขมิ้งกูยีเลนเลยนัวจันรู้ไงยัง เดี๋ยวอยู่เบาเนี่ยยาจ่าเรื่อยๆแต่เด็กขันจะคู่มาดาบุญจะรับเบี้ยเปล่าเนาะดาจ้างสาเทมามาชิวดูตัวเลยเบ้ดาวกูจะมาหมั่นรู้เลยเปล่าลูกเมียวทำไมเส้นจริงเสียดีชีเดียวจะเอาจะเนาะเปล่ารับเบี้ยจะมาดีเบ้มาพยายามด้วยสุวิชีจะเปล่าไม่เป็นมาพยายามป้องกันตัวเลยตัวเจ้ามือลูกตัวหุ่นยังไงยาวตัวตัวก็พยายามป้องกันนะหุ่นยังไงยาวตัวเลยค่ะมาตัวเมียขนาดเด็กที่กองปูขาเลยลูกเปล่าเลยยี่ละตัวเงี้ยมันนัวเลยลูกนัวเลยลูกเปล่
ဒီကနေ့ဒီလောကဇာတိကနေလွှမ်းမိုးသေးတယ်အပြင်တပါဝါနော်အပြင်လူရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒါကိုထိမ့်သိမ့်တတ်ဖို့ရည်ကြီးတယ်ယုံကြည်သူတိုင်းမှာကျွန်တော်နောက်ဆုံးအနေနဲ့ចန်းစာကိုတော့ခင်ဗျာယုံကြည်သူဖြစ်တယ်ဆိုလို့ရှင်ပထမအဦးဆုံးတစ်ခါဘူးမှ ကျမ်းစာကိုအစအဆုံးမှာဖတ်ဖို့တည်ရင်ဓမ္မတိတ်ကိုတော့မသိကနေပြရည်တည်းတစ်ခေါက်တော့အနည်းဆုံးဖတ်ပါတနေ့နည်းနည်းပေါ့နောက်ပြီးပြီးသွားပြီလားဆိုရင်ဗျာဒိတ်ကျမ်းကနေကဘာဦးကနေစပြီးတော့မှာကျမ်းစာအနည်းဆုံးတစ်ခေါက်လောက်တော့ဖတ်တင်ပါတယ်ကျွန်တော်အကုန်နားလဲခြင်းမှနားလဲမယ်ဒီကနေ့အထိလဲကျွန်တော်နားမလဲသေးတာအများကြီးဖြစ်ပေမဲ့နားလဲလာတာတွေလဲရှိလာတဲ့အတွက်ကြောင့်မလို့အဲ့ဒါက
အဲ့တော့ကျွန်တော်ဖတ်တဲ့အခါမှာကျွန်တော်ဝိညာဉ်ထဲမှာဒီဟာတွေအများကြီးကတော့တူထားတယ်ကျွန်တော်ချက်ချင်းနဲ့နားလဲမြန်မာနားလဲမှာဒါပေမဲ့ဆရာတွေလာပြီးသင်တဲ့အခါကျတော့ခင်ဗျဒီမှာဒါတွေကအခန်းအားလုံးရှိသွားတော့ဝိညာဉ်တော်ကနေကျွန်တော်တို့ကိုပူနားလဲလာစေတာဟာလေလုယာနောက်ပြီးတော့မှဆရာတွေဆိုတာလည်းပဲဒါလူပဲเนาะမနေ့ကဆရာလေးလင်ကိုနေပြောဆရာတွေဆိုတာလည်းလူပဲဆိုတော့တခါလေကျွန်တော်တို
lu no tama chan sa ko lun pi do lu ko chan lo ayu the ma pe pu a ye chi de ai de lu pyo de kha ma phaya tha tha de lu de ko chan lo ga so ga ya me lu pyo da ma hou bu no da ma chan lo na le pe ya me da ma phaya tha de niya ma no chan lo ga tu lu ko le le sa sa sat tan sat san tai ya me da ba me phaya de twa asa ma tho bu a ye chi de ဘာကြောင့်အဲ့လိုပြောတာလဲဆိုတော့ဟိုဆရာတယောက်ကလည်းအကုန်လုံးတင်ပြီးလေဒီဆရာတယောက်ကလည်းတင်ပြီးလိုက်ဆိုတော့တင်သမျှအရာအားလုံးကိုကိုကမဖတ်ထားတဲ့အခါခင်ဗျားတို့အဟုတ်တင်သွားလိမ့်မယ်အဟုတ်တင်တယ်ဒါကြောင့်ခင်ဗျားတို့ကြမ်းစာမဖတ်လေလေကျွန်တော်ခင်ဗျားတို့ကိုညာလို့ကောင်းလေလေပဲခင်ဗျားတို့မဖတ်လေလေကျွန်တော်ညာလို့ကောင်းလေလေပဲနော်ဒါကြောင့်ကျွန်တော်ရောက်တိုင်းကဖျားသခင်ရှင်မှာဒန်
ဖြစ်တဲ့အတွက်ကြောင့်ခမရနေတဲ့ထမင်းစားတယ်မဟုတ်လားတရက်ကိုဘယ်နှစ်နှစ်စားလဲအဲတော့ဗမာလူမျိုးဆိုရင်တော့အနည်းဆုံးထမင်းဟာလားအနှစ်ကြီးရတော့နှစ်နှစ်တော့ပုံမှန်စားကြတယ်အဲ့တော့မွေးကလေးကနေစားစားလို့ရတဲ့အချိန်ကနေစားလာတာဒီကနေ့ထိအသက်ကဘယ်လောက်ရှိကြလဲဒီမှာ20ပါးဝန်းကျင်ရှိလို့ရှိမယ်30ရှိမယ်40ရှိမယ်ညာအစိတ်ကျွန်တော်ဆိုအစိတ်ကျော်လာပြီ အားလုံးရှိကြမယ်စားလာတဲ့ထမင်းတွေအားလုံးကိုနော်စာစစ်ဖြစ်အောင်ပြန်လုပ်ပြီးတော့မှာကျွန်တော်ကိုရောင်ထဲမှာတင်ထားမယ်ဆိုရင်ကိုရောင်ဘယ်နှလုံးလောက်ရပြီလို့ထင်တယ်လဲကျွန်တော်ပြောချင်တာတရက်ကိုနည်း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 ဖတ်တော့လိုက်အဲတယ်လီဗီရှင်တနေ့ကိုဘယ်နှနိုင်ကြည့်လဲနော်ကိုရီးယားကဘယ်နှခါကြည့်လဲနော်အဲဒီလောက်ရဲ့တဝက်လောက်ကိုစမ်းစာကြည့်မယ်ဆိုရင်တော့ကျွန်တော်ဘယ်နှခေါက်လောက်ပ
ကျွန်တော်ပြောချင်တာကပေါ့လေဟိုဟာလေလုယာနောက်တစ်ခါဆရာလာတယ်ဆရာလေးလာကြတယ်ခင်ဗျားတို့သင်ပေးတဲ့အခါမှာဖတ်ထားတဲ့ကျမ်းစာအခန်းအားဖြင့်ကျွန်တော်နားလည်နေတယ်တရက်ကျွန်တော်မေရီလန်ကနေအိမ်ပြန်ဖို့လေဆိပ်ကိုလူငယ်လေးတွေတုံးရောက်ကလိုက်ပို့ကြတော့ပေါ့လေလိုက်ပို့ကြတော့တော်တော်အဲ့လမ်းမှာအဲ့လူငယ်လေးတယောက်ကျွန်တော်လုံးဝမထင်ဘူးအတင်းတော့ထဲမှာလည်းအမာကမဟုတ်ဘူး နောက်ဟောစာကျွန်တော်ပြောချင်တာကပေါ့လေဟိုတကယ်ဝိညာဉ်ရေးရာမှာတခါတည်းကျွန်တော်တို့စင်ပေါ်မှာရှိနေတဲ့လူမဟုတ်ဘူးပေါ့နော်တကယ်လူငယ်လေးပဲဒါမှမဲဒါမဲ့သူကနေပြီးတော့မှအတင်းတော်ကိုဆရာတွေအမျိုးမျိုးလာသွားတဲ့အခါမှာအဲ့ဆရာတွေအမျိုးမျိုးကိုတယောက်ပြီးတယောက်ရဲ့ရှူတောင်းနဲ့တင်ပြချက်တွေကိုသူကမြင်နဲ့သူ့ရဲ့အမြင်ကိုသူအကုန်ပြောပြသွားတာကျွန်တော်အံ့ဩသွားတယ်ဟာဒီလိုကစောစိတ်
ตอนนี้มาเราอันนี้ต้องจุดเข้าพิองพัดเองยามพัดเช่นนี้ฮาเลลูยาฉันว่าพิองเช่นนั้นก็พยานเนี่ยฉันจะพัดเช่นก็พยานเนี่ยยินดีจริงไม่ผิดเองไหมเราพัดได้ข้ามาพยานจะมีอะไรตีละไอ้ที่ข้ามาพยานเช่นก็ฉันรู้กูสกับพิองลาบิโรมาเสียอะไรลาบิตัวเดียร์ข้ามาเลยเป็นน่าเลลูเอเดดีเสียก็พิองละมีอะไรดีเสียก็พิองละก็จะพัดแต่ผิดเองฉันว่าอะไรยังอ่อนเลยลูมีนตาลูเลย แต่แม่มาเอาออกไปนะก็บาลเลยสุดแล้วตัวนกบ้าดาวยีเลยตัวท่าเรือลูกเสียแรงก็ตัวลีซ่าเลยไปดูมาเลยตัวพี่มาพี่บ้าเลยตัวมีอะไรแบบแต่ลุงเอริแท้มาไอ้ตัวลูกเขาสาบว่าตัวเขามีอะไรล่ะฉันว่าตัวลีไม่ยินดีบุรุษเลยพี่มาบ้านั่นตัวสกามาพี่ลูกเลยมาตัวอีกพี่มาบ้านั่นแต่ตัวตู้ฉันว่าตัวอ่อนเลยเสียแรงก็ตัวลีซ่าเลยตัวก็ตัวคนไหนก็ขายท่าเลยไม่ใช่ว่าอะไรเต้นเอลูกตัวขายท่าเลยเสียเรียบพอมาเรามาตัวมีท่าพี่อะ
Kamiya Achudra Chano Achudra Pite. Siari Tundin Cheku, Kamiya Tawit Nale Zide. Kamiya Winyungu, Tawit Chibua Tutwa, Chibua Zide. Tajan, Chano Atuin Lugu, a Miran Chuibiroma, Atuin Lugu, a Miran Miram, Yau Bibu Yeji. Spanish Diaga Kui Taikai Miroma, Ayamatua, Osabali, Alonsa, Luria Puegu, Dain Puenabo.
ခွေးဖြူနဲ့ငူခွေးမယ်လူတွေကခွေးမယ်နိုင်တော့မယ်ခွေးမယ်နိုင်တော့မယ်ဆိုပြီးတော့မဝိုင်းထိုးတဲ့အခါခွေးဖြူနိုင်သွားပြန်ရောခွေးဖြူနိုင်တော့မယ်ခွေးဖြူနိုင်တော့မယ်ဆိုပြီးခွေးဖြူဘက်ကနေလောင်းတဲ့အခါကျတော့ခွေးမယ်နိုင်သွားပြန်ရောဆိုတော့ပရိသတ်ကအများစုကနေပြီးတော့မှထင်လိုက်တဲ့ဟာနဲ့အမြဲတမ်းစန့်ကျင်ပဲဖြစ်ဖြစ်နေတယ်ဆိုတော့အဲ့ဒါနဲ့သူ့ရဲ့တငယ်ချင်းတယောက်ကဒီကောင်လှုပ်ပဲချက်တော့ရှိရမယ်ဆိုပြီးတော့မှတကယ်ကျတော့သူ့နားမှာသွားကပ်ပြီးတော့မမေ့တဲ့တငယ်ချင်းမိမလှုပ်ပဲချက်တော့ရှိကြခွာတယ်မိအဲ့ဒါငါပြောပြစမ်းပါလေတဲ့မိကသူများခွေးဖြူနိုင်မယ်ထင်ခွေးမယ်နိုင်သွားပြီခွေးမယ်နိုင်မယ်ထင်ခွေးဖြူနိုင်သွားပြီမိလှုပ်ပဲချက်ကပါလေအော်တကယ်ချင်းလွယ်ပါလေကွာငါခွေးဖြူကိုနိုင်စေခြင်းတဲ့အခါခွေးဖြူကိုငါနင်းခွာချပြီးခွေးမဲကိုငါအငတ်ထားတယ်ခွေးမဲကိုငါနိုင်စေခြင်းတဲ့အခါခွေးမဲကိုငါအပြတ်ချွေးပြီးခွေးဖြူကိုငါအငတ်ထားတယ်ရိုးရိုးလေးပဲကျွန်တော်ဝိညာဉ်လူကြီးထွားစေခြင်းဝိညာဉ်လူကိုများများကျွေးတတ်ဖို့ရည်ကြီးတယ်ဇာတိလူကိုကြီးထွားစေခြင်းဇာတိပဂတိကိုများများကျွေးဖို့ရည်ကြီးတယ်ဒါကြောင့်ကျွန်တော်အားနေတယ်အားနေတယ်ပြောတာကျွန်တော်တို့ကိုဆရာအောင်ပြောသလိုပေါ့မင်းကအားနေတာလားအားများတာလားမသိပါဘူးဟုတ်လားအားနေတဲ့နေရာမှာတော်တော်လဲနေမဟုတ်အဲ့ဒီဘက်မှာအလွန်အားများနေတာကျွန်တော်တို့ကအစာရှောင်ခိုင်းရမယ့်လူကိုအစာမပေးမရှောင်ဘဲနဲ့အစာမရှောင်ရမယ့်လူကိုနင်းခွအငတ်ထားထားတယ်အငတ်ထားထားတဲ့အခါပဲကြီးထွားတဲ့လူကမကြီးသွားဘဲနဲ့ပိန်လီအားနေနေပြီးတော့မကြီးထွားတဲ့ဇာတိပဂတိကြီးကအရန်ကြီးထွားအာမင်နော်ဒါကြောင့်ကျွန်တော်ဝိညာဉ်လူကိုကြီးရှုတတ်ပါစေကျွန်တော်သာဝရအကောင်းကြီးပေးမယ်သာဝရဟလားဖျားပုံတော့ထင်ရှားမယ့်အရာကကျွန်တော်တို့ရဲ့ဝိညာဉ်ပဂတိလူဖြစ်တယ်ဇာတိပဂတိလူကကျွန်တော်နဲ့ဆန့်ကျင်တယ်ဒါကြောင့်ဒီလောကမှာကျွန်တော်တို့ကခြေဆောင်ချင်းလည်းမရောက်သေးဘူးအဆုံးတိုင်ရွေးနှုတ်ချင်းလည်းမရောက်သေးသည့်အတွက်ကြောင့်ပုပ်ပြတ်တတ်တဲ့ကိုယ်ခါရကိုပဲကျွန်တော်မှီပြီးတော့မှကျွန်တော်ဝိညာဉ်ကအသက်ရှင်နေရသေးသည့်အတွက်ကြောင့်ဇာတိကိုဘယ်လိုထိန်းရမလဲဝိညာဉ်ကိုဘယ်လိုကျွေးရမလဲဆိုတာနားလည်လေဖျားပုံတော့ထင်ရှားတဲ့သားသမီးတွေအရောက်တိုင်းဖြစ်ကြရအောင်အရောက်တိုင်းဘုရားသခင်ကောင်းချီးပေးပါစေဖျားအားလုံးခဏမတ်တရကြရအောင်ဟုတ်လားခဏအားလုံးမတည့်ရပြီကျွန်တော်ဆက်ကကြရအောင်လေနော်အဲ့ဒါပြင်ကျွန်တော် break လုပ်လိုက်တော့မယ်ကျွန်တော်6နိုင်ပြန်ဆုံးမယ်နော် Okay အားလုံးတူဥစ္စာပေါ့တက်တူဥစ္စာပေါ့လေဒီဒီကျွန်တော်တက်ရင်တက်လီနဲ့ကျွန်တော်ဆူတောင်းဆက်ကလို့ရအောင်လို့ကျွန်တော်ရှေ့ကနေဆူတောင်းချက်တိုင်ပင်ပေးမယ်ပြီးရင်ကျွန်တော်အားလုံးအာမင်ပေးလို့တော့ break လုပ်ကြတာပါနော် hallelujah ယေရှုဖျားယေရှုဖျားကျွန်တော်တို့ကိုကယ်တင်ခြင်းပေးတော်ကြောင့်ကျေးဇူးတင်ပါတယ်ဝိညာဉ်တော်အားဖြင့်ကျွန်တော်တို့ကိုဒုတိယမွေးဖွားစေတဲ့အတွက်ကျေးဇူးတင်ပါ၏ထိုလူဝိညာဉ်ပဂတိလူကိုရောရှင်၏သားသမီးဖြစ်တော်သူသည်အလိုတော်အတိုင်းတိုးပွားပါမည်အကြောင်းကြီးရှုပြုစုတတ်ဖို့မဆာတော်မူပါဉာဏ်ပညာပေးတော်မူပါထိုဝိညာဉ်လူကိုဥထိတ်ထား၍သက်ရှင်ပါမည်အကြောင်းတစ္ဆာပြုပါ၏ဝိညာဉ်တော်ဖျားမဆတော်မူပါပို့ဆောင်တော်မူပါအသက်တာကိုယေရှုနာမအားဖြင့်ဝိညာဉ်တော်ဖျားဤပဲ့ပြင်ပို့ဆောင်ခြင်းလက်ဝဲသို့ဆက်ကအနာပါ၏အာမင်ဟာလေလုယာအားလုံးလက်ခုပ်တီးလဲဖျားသခင်ကိုတော်ချီးမွမ်းကြရအောင်ညနေ6နာရီမှာပြန်တွေ့ကြ